NLD ပါတီမှာအမှန်လောင်စင်းအဆိုပြုလာတွေကိုကိုယ်တိုင်ရှောက်ထားနေကြပေမဲ့တင်းတဲ့သူတိုင်းကိုပြန်စီစစ်ပြီးမှအမှန်လောင်အဖြစ်ရွေးချယ်လက်ခံသွားမယ်လို့ပြောခွင့်ရသူဦးညံဝင်းကပြောကြားလိုက်ပါတယ်ဒီသတင်းကိုဒေါ်လေးလေးမောင်ကပြပို့ထားပါတယ်ရှင်လက်ရှိအွန်လိုင်းမှာပြန့်နှံ့နေတဲ့ NLD ကနေဝင်ရောက်မယ်ဆိုတဲ့အမှန်လောင်စင်းတွေကိုအဖွဲ့ချုပ် NLD အမှန်လောင်စီကံအတိုင်းပဲစစ်စစ်ရွေးချယ်သွားမှာဖြစ်တာကြောင့်သတင်းမထုတ်ပြန်သေးပါဘူးအမတ်လောင်းအစိုးပြုလောတင်သူတွေကအဖွဲ့ချုပ်ပါတီအရင်ဝင်တာနဲ့ပါတီဝင်ဖြစ်ပြီးမှအမတ်လောင်းစီးရင်တင်သွင်းတာဆိုတဲ့အချက်နှစ်ချက်အတိုင်းပြုလို့ရမှာဖြစ်တယ်လို့ဒီကိစ္စနဲ့ပတ်သက်ပြီးပြောရေးဆိုခွင့်ရှိသူဦးညံဝင်းကပြောဆိုသွားပါတယ်။ NLD အဖွဲ့ဝင်လက်ရှိအဖွဲ့ဝင်တွေဟိုလွတ်တော်ကိုယ်စားလှယ်တွေရောအမတ်တွေရောနောက်ပြီးတော့စီးစီးအဖွဲ့ဝင်တွေရောဝင်လို့ရှိရင်လည်းဒီလိုပဲရှောက်ရပါတယ်။ဒီ process တိုင်းပဲသွားပါတယ်။အဲ့တော့ဒီ process တိုင်းအစအဆုံးသွားပြီးရင်ဟိုပါတဲ့လူလည်းရှိမှမပါတာလည်းရှိနိုင်တာပေါ့စီစစ်ရေးစီမင်းရအဲ့တော့တကယ်တော့အဲ့ဒီကစီစစ်ပြီးအငယ်တို့ကြီးညာချက်ထုတ်တော့မှသာအတီးဖြစ်မယ်လို့ပြောချင်ပါတယ်လက်ရှိအဖွဲ့ချုပ်အလံအောက်ကနေဝင်ရောက်ရှင်ပြိုင်မဲ့သူတွေဖြစ်တဲ့88မျိုးဆက်နဲ့ဒေါက်တာဒေါ်ညိုညိုတင်းတို့ကအဖွဲ့ချုပ်နဲ့ဆွေးနွေးထားပြီးစည်ရင်းတွေတော့ရောက်ရှိနေပြီဖြစ်ပါတယ် NLD မှာကအစစ်အစစ်စီစစ်မယ်သုံးသချက်ရေးမယ်မြို့နယ်ကရေးမယ်တိုင်းကရေးမယ်ပြီးလို့ရှိရင်ဘဟုရောက်မယ်ဘဟုရောက်လို့ရှိရင်စီစီရေးအဖွဲ့ဖွဲ့မယ်စီစီရေးအဖွဲ့ဖွဲ့ပြီးပါပြီသူတို့စီစဉ်မယ်ပြီးမှကျွန်တော်ဟိုတင်းပေါ့အလုံးမှုဆောင်ဖွဲ့အဲ့ဒါအဆုံးပြတ်မှာဟိုဒီတိုင်းရှောက်ယုံနဲ့ဟိုဖြစ်သွားပြီလို့ဒီလိုတတ်မှတ်လို့မရပါဘူးအဖွဲ့ချုပ်ပါတီဝင်ခိုင်းတာကလည်းငโกရှိပြီးသားပါတီဝင်နဲ့အသေးရောက်ရှိလာသူတွေကြောင့်ကွာဟချက်မဖြစ်အောင်အမတ်လောင်းလျှောက်ထားသူတွေကိုပါတီဝင်ဖြစ်အောင်အရင်တိုက်တွန်းတာဖြစ်ပါတယ်လက်ရှိတခြားနယ်ပယ်တီတီကလူပုဂ္ဂိုလ်တွေဝင်ရောက်ရှင်ပြိုင်မယ်ဆိုတာလက်ရှိအခြေအနေထိအဖွဲ့ချုပ်ကိုမလာရောက်သေးပဲသတင်းကြားထားရုံသာရှိနေသေးတာပါအဖွဲ့ချုပ်မဝင်ပဲလာရောက်လျှောက်ထားသူတွေကိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့လက်ခံစဉ်းစားသွားမှာမဟုတ်ပါဘူးကျမလေးလေးမောင်ပါ